อาตนาดอนนี่2580ปีนี่ปัตตุลาสันเดือนที่2560ปีนี่ยังคงในนิดาจียังคงอยู่ยังเก็บอยู่นี่สะดุยะกวยลุนสายา ชวยนาไตติ၌เจตุรောရှင်บิดาสมาราธาคุรุตวยเปชวยจินตานนาไปปฐมชวยญาไตติเสียรောพระอาจารย์อีลนอมูต้องนิดปิอไถมะဖြစ်ဖြင့်ဒုတိယအကျဉ်းစင်ခြင်းမှာပြုလို့အသည့်သာသနာပူဇာမြတ်မင်္ဂလာအထူးဓမ္မတပင်အခန္ဓာ၌ ဟောကြားအတော်မထေမြတ်တို့၏အမတ္တယစကားများအပိုင်း135တရားဒေသနာတော်ယသဗျာဤတပြိသာဝကတရားတို့တည်းမြတ်ကိုရရှိသွားကြတဲ့ ရဟန္တာအရှင်မြတ်တွေဟာမိမိတို့ဘဝအမြင်ဓမ္မအမြင်များကိုရှင်ထဲမှာရှိတဲ့အတိုင်းမတ္တယစကားကိုမိတ်ဆွေခဲ့ကြတာဖြစ်တယ်။ရဟန္တာအရှင်မြတ်တွေမိန့်ကြားခဲ့တဲ့မတ္တယစကားတွေကိုပိဋကစာပေမှာထေရဂါထာဆိုတဲ့အမည်နဲ့ မတန်တင်ထားတာဖြစ်လို့အဲ့ဒီမတန်မှာပါရှိတဲ့အတိုင်းမထေမြတ်တို့ရဲ့မတ္တယစကားကိုနာယူမှတ်သားကြရမှာဖြစ်တယ်။လူတိုင်းလူတိုင်းဟာဘဝကိုရရှိပြည့်တဲ့အခါမှာမိမိတို့ရရှိထားတဲ့ဘဝအားလျော်စွာ ပညာရှိသူတော်ကောင်းတွေနဲ့ဆုံးစည်းမိလို့အသိဉာဏ်ရရှိလာပြီဆိုရင်ဘဝလမ်းကြောင်းတင်းဆောင်မရှိအောင်ထိန်းကျောင်းနိုင်ကြတာဖြစ်တယ်။အကယ်၍ပညာရှိသူတော်ကောင်းတွေနဲ့မဆုံးစည်းလို့ဆုံးမဩဝါဒကိုမရဘူးဆိုလို့ရှိရင်လေဘဝလမ်းကြောင်းတင်းဆောင်သွားကြတာလည်းရှိတယ်ပေါ့။ဒါကြောင့်မို့ ဒုရဂံပုဂ္ဂိုလ်ရင်းနဲ့ဆုံးစည်းမိဖို့ဆိုတာဟာဘဝတုတ်တဲ့ဖို့အတွက်အရေးကြီးဆုံးအချက်ဖြစ်တာ။တပ္ပုရိသူပနေတယလို့သို့မဟုတ်တပ္ပုရိသံတေဝလို့ဆိုတယ်။ဒုရဂံပုဂ္ဂိုလ်ရင်းနဲ့ဆုံးစည်းခြင်းပေါင်းစည်းမိခြင်းဟာထို့ဒုရဂံပုဂ္ဂိုလ်ရဲ့အဆုံးအမတရား နာခံမှတ်သားဖို့အခွင့်ရခြင်းပဲဖြစ်တယ်။ဆုံးတွေ့ခြင်းနဲ့အဆုံးမတကားရရှိခြင်းဒီနှမျိုးနဲ့မိမိတို့ရဲ့မှန်ကန်တဲ့နှလုံးသွင်းတရားလက်တွေ့လိုက်တာကျင့်သုံးမှုဆိုတာဒီပေါင်းစပ်လိုက်လို့ရှိရင်လူတိုင်းလူတိုင်းမှာကောင်းမြတ်တဲ့ရလဒ်တွေရဖို့ရအတွက် အခွင့်လန်းတစ်ခုရရှိသွားတာပဲဖြစ်တယ်ပေါ့။135ငါးခုမြောက်အမတ္တယစကားကိုပြောခဲ့တဲ့မထေမြတ်ကတော့နာတကမုဏိလို့အမည်ရတဲ့မထေမြတ်ပဲဖြစ်တယ်။နာတကမုဏိဆိုတဲ့အဓိပ္ပာယ်ကသုတ္တနမှာရှိတဲ့အမှတ်လက္ခဏာတွေဟာ ပြည်ပြင်းတန်တန်ရှင်းရှင်းဘောလွင်ထင်ရှားလို့လူ့ဘဝမှာပဲသူ့ကိုနာတကလို့အမည်ပေးခဲ့တာဖြစ်တယ်။ဒီစကလုံးတဲ့ဒိဗေကရေချိုးတန်ဆင်ပြီးသူသို့မဟုတ်တန်ရှင်းစင်ကြယ်သူဆိုတဲ့အဓိပ္ပာယ်နဲ့နာတကဆိုတယ်။ဘုရင်ဒိဗေကတော့
但先别人说，明天也没去看那个马当先别那个新疆的西藏那边，今年马罗都也马来克那里，天天想想，当然心心都要了，提这个老母到哪来骗来的？老的你也比我们熟了些，都罗人都罗面。出家的以前是的不够的有嘞，现在那老年嘛，人家这里跟神的在讲，谁在修身，但现在不够的有嘞，一年比了哪得干都都那这个东西的，然后现在但现在不够出来这边呢，这不够面够那么被他拿去了。如果说人家就没有嘛，别问他有没有掉你呢？如果要信了那些的，他们当年啊，都把这骨头捞开的，吃了骨头，没当年呢，旁边他那么辛苦，多多，屋里嘛铺的都给他提干了，谁不要的那些，那么都让俺们呢，从谁来钱嘛？这个呢，说的出家的骨头刚木的骨头老开了，不是的。哎，老开的多少？那么不过没有么好拍呢？出家的以前是的，不过都撇。搞了嘛，没说不下，不能木的钱嘛，反正就没有嘛，撸了撇的撇的嘛。哎，撸撸了撇的钱嘛。别么那都没有的哈，啊，那你在那新的地啊，你那么表家呀不？为了将来有天家呀那片，所以那个江大伯啊呢，啊，那你在新的地啊那样，他别么那都没有的，他们他的吃饱了。这个你看嘛，老老天爷别家在那东西，因为有的钱啊啥味道，你在心里，啊，在你在心里提啊，什么哪里得地来的，为了奖励我，得奖励提啊，你那真有家，别家收米所以，哎，那就没所以，明白这个。啊，可是别人收那不够，他们你那越钱不好，生那便宜价，他们一些那个生那便宜，这钱用啊，要么那个嘛那边，英语来的，皮也不会呀，都，这都不会呀，那不够的，什么钱？啥的嘛，怕不了，他们一些的，歪歪来的，都表价的。那个路呗，谁开干来呗？你在心里别的挑，别人登路后面多的，怎么呢？路的要过，他们心里啊，都是他们呢。现在也拿枪逼我，烧菜那家那批的，哎你妈，都是路没有冲单身了呀？怎么杀的？开车杀，我那把刀杀，被苦的死的。都是亲身，你呀，为什么？因为我们比外面杀的呀，你在那心里，你在心里别乐。因为我们乐的，谁不是无所谓？多来多也得我，比不多来也得乐比了。怎么比？要讲，啊，见过真正就过阿陀阿。哎，那路旁边呢？一两米之内，所以看下他。一两米呗，一两米比别人多嘞呗。有些不表示呀啊。那都比都穿下来，出来起码。多穿比了，也得我这边。那边么那路没有的，也穿上身那路熟路的不孬。哎，那路楼梯细的不。阿古里那的卡说的，没有大哈嘞呗。
ဒီစရှင်နေတီအောင်ပညာသင်ကြားပြီးသူလည်းပဲအိမ်တော်မပြုတ်ပဲနဲ့တော်ထွက်ပြီးရတိဘဝနဲ့မိပူဇော်တဲ့မိနတ်ပူဇော်တဲ့အလုပ်ကိုလုပ်တယ်ပေါ့မိနတ်ကိုပူဇော်တယ်ဆိုတာသူတို့ရဲ့ယုံကြည်ချက်အရာမိဆိုတာဆွမ်းတတိရှိနေမကောင်းတာတွေကိုလောင်မြိုက်ပြစ်နိုင်နေ အလင်းရောင်တောင်းပါလေအဲ့ဒီမိကိုမိထဲမှာထောပတ်တူစီတို့လောင်းထည့်ပြီးမိတော့ကြည့်အောင်လုပ်ပြီးမန္တန်ဆုတ်မန္တန်ဆုတ်တယ်ဆိုလို့ရှိရင်ကောင်းကင်ဘုံကဗြဟ္မာကြီးကိုပူဇော်ပတ်တရာရောက်လို့အကိဟုတ်တာလို့ခေါ်တယ်မိပူဇော်တဲ့ကုသိုလ်ကောင်းမှုကြောင့်သူတို့ဟာ ပြမပြေရောက်နိုင်တယ်ဆိုတဲ့ရည်ရွယ်ချက်နဲ့ရှည်စူးချက်နဲ့မိပူဇော်တဲ့လောက်ကိုလောက်တာမိပူဇော်တဲ့မိတင်ကုန်းလို့ခေါ်တဲ့အရာသူတို့မှာတော့အခိတာလာလို့ပါဠိလိုခေါ်တယ်အဲ့ဒီအခိတာလာကိုမြတ်မပြေမှာမိတင်ကုန်းလို့ပြန်လေးရှင်းတော်လဲမိနတ်ကိုပူဇော်တယ်ဆိုလို့ရှိရင်မိနတ်ကုန်းလို့ ပါလာပြန်လို့ရှင်ပို့ပြီးတော့အထိပ်ပဲပေါ်လွင်နေပေါ့အဲ့လိုကုသိုလ်ကောင်းမှုတွေပြုသူဟာတော်ထဲမှာယသိအဖြစ်နေထိုင်တဲ့အခါမှာမြတ်စွာဘုရားသခင်ကိုရောမြတ်ကသဗ္ဗညုတဉာဏ်ကိုရဲ့ကိုဖြန့်ကျက်ပြီးတော့ကြည့်လိုက်တယ်ဘယ်ပုဂ္ဂိုလ်ဟာကြွတန်းဝင်ဖို့အနေထားရှိတယ်လဲဆိုတာကြည့်လိုက်တော့ မြတ်စွာဘုရားရဲ့ညံတော်ထဲမှာမိပုဇော်နေတဲ့ဒီနာတကဆိုတဲ့ယသိကြီးကိုတွေ့ရတယ်နာတကဆိုတဲ့ယသိကြီးဟာအသိပညာထက်မြက်တယ်သို့သောမြတ်စွာဘုရားစီကအမှန်တရားကိုမကြားနိုင်ရဘူးဆိုလို့ရှိရင်သူတို့ရိုးရမိပုဇော်တဲ့အလုပ်လုပ်ပြီးပြမပြေသွားဖို့ပဲဥတီချက်နဲ့လမ်းဆောင်းအောင်လိုက်ပါပဲဖြစ်တယ် ရသော်ပြားဆုံးမရလိုက်ပဲဆိုရင်သူလမ်းကြောင်းပြောင်းပြီးတော့ရှင်တွေကကိလေသာတွေဖယ်ရှားဖြစ်ပြီတဲ့ခါမှာရဟန္တာအဖြစ်နဲ့ပြိဋိဘံပြုတ်နိုင်တဲ့အနေထားပါရမီလုံလောက်တဲ့အနေထားကိုမြတ်စွာဘုရားမြင်တော်မူတဲ့ခါမှာဒီသူ့ရဲ့အတ္တမလို့ခေါ်တဲ့ တရားကျင့်တဲ့ယသိကြောင်းကိုမြတ်စွာဘုရားကြွတော်တော့မူတယ်အဲ့ဒါလို့ကြွသွားတာဟာတရေမကဘူးနေ့စဉ်ဆက်တိုက်၃ရက်လုံးလုံးကြွ၃ရက်လုံးလုံးကြွတဲ့အခါမှာကြွတိုင်းကြွတိုင်းအဲ့ဒီနာတကယသိကမြတ်စွာဘုရားကိုမေတ္တာစိတ်နဲ့သူ့မှာရှိတဲ့တတိဝလံအာဟာရသူကဘာကိုအဓိကစားတယ်လဲလို့ဆိုရင်ဆန်ချန်းကိုစားတာပေါ့ကျိတ်ဆန်းလို့ခေါ်တယ်အဲ့ဒီစပါးချန်းကိုစားလို့ရှိတော့သူရှိတဲ့သူစားတဲ့အစာကိုမြတ်စွာဘုရားကိုနေ့စဉ်ဆက်ကတ်တယ်၃ရက်တိတိမြတ်စွာဘုရားကလည်းသူစားတဲ့ အစာကျန်းကိုဖုံးပေးပြီးလေးရမြောက်ကြွတဲ့အခါမှာရသေးကြီးကအားနာတဲ့ပေါ်တယ်ရသော်ဗျာဟာမင်းမျိုးမင်းရွယ်ကလာခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်ချမ်းသာကြွယ်ဝတဲ့မိသားစုကလာခဲ့တာဖြစ်တယ်စာဝေကျန်းကနေမှဆိုမဲ့ဆိုရင်ရသော်ဗျာရဲ့မိသားစုမှာ အင်းရှင်နေမပြောနဲ့အိမ်မှာအလုံးလုံးတဲ့ပုံကိုယ်တွေတောင်မှာတလေးတံပေါက်ထမင်းမျိုးကိုကျွေးတာဖြစ်တယ်အခုလို့ဆန်ညာဆိုတာမင်းသားဘဝကစားခဲ့တဲ့အနေထားမရှိဘူးဟိမဒတောင်ချီမှာကျွယ်ဝချမ်းသာတဲ့မျိုးယိုဟိမဒတောင်မှာတလေးစပါးတွေပေါ်ရောက်တဲ့ဒေသမှာနေတဲ့ပုံကိုယ်ဆိုတော့ ဆိုလိုတာဆံကောင်းစားတဲ့ပုံကိုယ်တွေပေါ့
Sangong sare pugu, jambi sure. Sangu, chepyo biro chwire kama. Shadeji ga tongye dane miyasa piya pomira uchi biro. Saitema, adu ana pshete bo. Adu ana pshete. Dodo, liyam yon nima. Yasabhyaga, asane pate biro, papio le luce. Yarane chinatago, tandota lukore. Tandota sura, kumashira line chinate. Paya ya yarane sabiro, tinte yon yen naina. Drogonu ye, ye chin de kuwe. Eri drogonu ye, ye chin chilu. Yasabhyala gone, drogon sura lepsi. Era Durangoni, Yi Chengu, Abiwa Chendoya, Yaudi Dreja. Yes of Yaha, Pa Neve Pipi, Yata Nine, Yau Yen Nine Sure. Sinid Vora, Kuchendia, Shivida Boku. Eri Tandota Sura, Shira Nechina, Loka Luria, Shira Nemachina Boku. Shira got the cook, Chaita got the chart, Illusionated. Eruption in air come, she done a machina, machina, shaja air come, Piatanari, Teja, and a pump. He draws in through a meeting arrow. Tan dota, dota, sura, nitta, genetta, tan sura, shira. Ah, she, coma, she done a genetari, genet nine, yata nine, so they call it. Erigo, yet Jesu diago, yasam yaga, satin du, hojar. Erilu, Drogondia, Drogonia, go each in ego. Satin, hobby all idea come. I owe you not on your navy door. Do I? But I am shipped off. A divinian tamia de Boguri, so. The Yadaman and Badavido, a man me and Dwajinet than the Akinian Mepsit. But I am shipped, Sura. ด้วยมานี่แหละด้วยดิด้วยมานี่แหละอเมญนี่เปี่ยวแก้นตัวไปတော့มังกรเนี่ยอเมญကိုရရှိตั้วခြင်းเนี่ยဒီဘက်ကကျွန်တော်လမ်းကောင်းပေါ်မှာတန်တရားကင်းစင်ခြင်းပဲဖြစ်တယ်ပေါ့အဲ့ဒါကိုပဲဒိဋ္ဌိဝိသေကိစ္စပဲလေလို့ပြောတာအဲ့ဒါလို့တောတပန်နာလို့ခေါ်တယ်မကိလမ်းကြောင်းတွေကိုရောက်သွားတဲ့အနေထားမျိုးရောက်တဲ့အခါ သူနေ့စဉ်လုံးဆောင်နေတဲ့အလုပ်တွေကိုဆွန့်လွတ်လိုက်ဆွန့်လွတ်လိုက်ပြီးတော့ယသဗျာထံတပိခံပြီးတော့ရဟန်းဝတ်တယ်ပေါ့ဓမ္မလမ်းကြောင်းအမှန်ဆိုတော့သိရှိသွားပြီယသဗျာထံတပိခံပြီးတော့ရဟန်းပြုတဲ့အခါယသဗျာကဝိပဿနာတရားအထောက်ပေါ်အထုံနေတောတပံဖြစ်ပြီးတဲ့နောက်မှလည်းပဲတဂရဂံဖြစ်ဖို့ဝိပဿနာတရားပဲအထောက်ရတာဖြစ်တယ် တဂရဂံဖြစ်ပြီးအနာဂံဖြစ်ဖို့လည်းပဲဝိပဿနာတရားပဲအထောက်ရတာဖြစ်တယ်အနာဂံဖြစ်ပြီးတဲ့နောက်ယဟန္တာဖြစ်ဖို့ဆိုတာလေဝိပဿနာတရားပဲအထောက်ရတာဖြစ်တယ်ဝိပဿနာတရားရဲ့လေဗယ်ဒီဂရီချင်းကကွဲပြားခြားနာတယ်လို့ဆိုလိုတယ်တောတပံဖြစ်စေနိုင်တဲ့ဝိပဿနာတရားတဲ့တဂရဂံဖြစ်စေနိုင်တဲ့ဝိပဿနာတရားကအစင်မြင့်သွား ဒီလိုဆိုလိုတာပေါ့အလုံးမလေးပါဟာသူ့ဝိပဿနာနဲ့သူ့လမ်းကြောင်းနဲ့သူတက်ကြတယ်နောက်ဆုံးမှာမြတ်စွာဘုရားထံတရားဓမ္မကျင့်ကြံကြိုးကိုအထုတ်ရင်းကနေပြီမြတ်စွာဘုရားလမ်းဒီလမ်းညွှန်ပြတဲ့ဝိပဿနာကျင့်စဉ်ကိုကျင့်ကြံကြိုးကိုအထုတ်လိုက်တာနောက်ဆုံးမှာယဟနာကြီးဖြစ်သွားတယ်လို့ယဟနာဖြစ်သွားတော့လည်းပဲ တော်ရဲမှာပဲနေလက်ဆက်ပြီးတော့နေရေတိကွာတော့ငါနေတဲ့နေရာမှာပဲဆက်လက်ပြီးတောเจ้าမှာပဲနေထိုင်တယ်လို့ဆိုအဲ့ဒါလို့နေထိုင်လူဆိုတာဟာဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဖရာယဟန္တာအပါအဝင်လူရဲ့ခန္ဓာကိုယ်ဆိုတာဟာ Kansai Uru Ara Lu Sure, Chong Li Ba Ma Ma, Mi Di Ni Ara Phi De.
ခန္ဓာကိုယ်ယထားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာလည်းပဲအနေနဲ့အများယောဂဝိရဏဆိုတာရှိကြတယ်ရှင်ဘာကုလားလို့လူထူးခြားတဲ့ပုဂ္ဂိုလ်မျိုးကြီးတွေကြတော့ယောဂမဖြစ်တာလည်းရှိတယ်ဒါအလွန်ထူးခြားတဲ့ပုဂ္ဂိုလ်များသောအားဖြင့်ခန္ဓာကိုယ်ယထားလို့ရှိရင်ခန္ဓာဒုက္ခလို့ခေါ်တယ်ယောဂဝိရဏတွေနဲ့ကြုံတွေ့ရတာဖြစ်တယ် အဲ့လိုယောဂဝိရဏတွေနဲ့တည့်တော့တောထဲမှာနေထိုင်ရနေပြီ။ဘာယောဂသူနှိပ်ဆက်တလဲဆိုရင်လေးနာယောဂနှိပ်ဆက်လာတယ်။လူတွေမှာယောဂဖြစ်တာအကြောင်းရှင်းမျိုးရှိတယ်။လေးကြောင့်လဲယောဂဖြစ်တယ်။တိကျကြောင့်လဲယောဂဖြစ်တယ်။တလိကြောင့်လဲယောဂဖြစ်တယ်။လေးတိကျတလိဆိုပြီး အဲ့ဒီတော့ဘုံစပ်ပြီးချင်းကြောင့်လေယောထွေးလာတဲ့အကြောင်းတရားကြောင့်လည်းပဲယောဂဖြစ်တယ်။လေးကြောင့်ဖြစ်တာ32မျိုး၊တိကျကြောင့်ဖြစ်တာ32မျိုး၊တလိကြောင့်ဖြစ်တာ32မျိုး။အဲ့ဒါကို96ပါးသောယောဂဝိရဏလို့ခေါ်တယ်။ ယောဂဝိရဏဖြစ်ခြင်းကြောင့်ကလေတိကျတလိတမျိုးစီဖြင့်အဲ့ဒီသုံးခုပေါင်းဆက်ပြီးတော့ယောဂဖြစ်စေတာကြတော့တဏိပါတလို့ခေါ်တယ်။လေတိကျတလိအလုံးပေါင်းဆက်ပြီးတော့ယောဂဖြစ်တယ်။နောက်တစ်ခုကဥတုဝိပရိနာမဥတုဖောက်ပြန်လို့အပုအေဥတုဖောက်ပြန်လို့လည်းယောဂဖြစ်တယ်။ ရှိတော့ကဥဒုပြောင်းယောဂဖြစ်တယ်ဆိုတာဆောင်းလွေမိုးဥဒုပြောင်းရင်ယောဂဖြစ်တယ်ဒီကနေ့တစ်ခုမှာမှတ်သားဖို့သတိထားဖို့လိုအပ်တာဘာလို့ဆိုလို့ရှိရင်ဒီကနေ့ခင်မှာအေယကွန်နေ့၃နဲ့အတွက်ကြောင့်တနေ့တည်းတနာရီအတွင်းမှာပဲဥဒုပေါက်ပြန်တာရှိတယ်နော်အပူတွေကလာအေယကွန်နဲ့ဝင် အပူနဲ့အေးစန့်ကျင်ယောဂဖြစ်တယ်။အေယကွန်နဲ့အနေပြီးတော့အပူတွေထွက်တဲ့ယောဂဖြစ်တယ်။အဲ့ဒီယောဂကသေလောက်တဲ့ယောဂမျိုးတွေဖြစ်တယ်ဒါတတိထားဖို့ပြောတာ။နော်အပူတွေကလာပြီးတော့အေးတွေချက်ချင်းဝင်လိုက်ရင်ယောဂဖြစ်သွားတယ်။အဲ့ဒါဥတုဝိပရိနာမဆာယောဂလို့ခေါ်တယ်။အေးတွေကနေအပူထွက်တယ် ခန္ဓာမှာအဲရကုန်းဖွင့်ထားတယ်အခန်းထဲမှာအဲရကုန်းဖွင့်တာအဲရကုန်းကြောင့်အသက်ဆုံးတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်။ဒါကြောင့်မို့ဒါတွေလည်းတတိထားရမယ့်အရာတွေဖြစ်တယ်။ရှင်နဲ့ပတ်သက်လာတဲ့အခါမှာလည်းအလွန်အေးလွန်းတဲ့ရေကိုတောက်ရင်လည်းယောဂဖြစ်တယ်။လူတွေရဲ့အာကောင်မှာအာယုံကြောကြီးရှိတယ်။ အဲ့ဒီအာယုံယောကြီးအေးပတ်သွားလို့ရှိရင်နှလုံးကအလုံးမလုပ်ဘူးအဲ့မှလည်းသေးတယ်။ဒါကြောင့်မို့ဒီကနေ့ခင်မှာအပူတွေကလာရေခဲရေတောက်သေးတယ်ဆိုတာအဲ့ဒါ။ဟောအုတ္တဝိပရိနာမအုတ္တဖောက်ပြန်ပြောင်းလဲသွားတဲ့အတွက်ကြောင့်ယောဂဝိရဏဖြစ်တတ်တယ်ဆိုတဲ့ရှင်းတော့ဆောင်းတွေမိုးအပြောင်းအကူမှဖြစ်တာဒီကနေ့ကတော့ ဆောင်းနေမှလည်းဖြစ်မှာပဲ၊လွေထဲမှလည်းဖြစ်နိုင်တယ်။အဲ့ဒီဥဒုပြောင်းဖို့တောင်မဆိုးနိုင်တော့ဘူး။ဒီကနေ့ခေတ်ကတော့ဥဒုကကိုယ်အိမ်ထဲမှာနေရန်ထိုင်တာ၊ကိုเจ้าမှနေရန်ထိုင်တာ။အနေထိုင်မတက်ရုံနဲ့ယောဂဝိရဏဖြစ်နိုင်တယ်ဆိုတာသတိထားဖို့လိုတယ်နော်။သတိထားဖို့လို။၂၀၁၉ခုနှစ်ကရန်ကုန်တို့မန္တလေးတို့မြို့ကြီးတွေမှာတော်တယ်မှလည်းရှိမှာပေါ့။ ရသီဥရကအလွန်ပူပြင်းတဲ့အခါမှာပူရမခနိုင်လို့ရေအေးတစ်ပက်တည်းနဲ့ခုတ်ပိုးကိုဆွတ်တဲ့တန်စီမောင်းသမားတွေဟာမိပိုက်မာတဲ့သေးနေတယ်ဆိုတာရှိတယ်နော်အပူနဲ့အေးစန့်ကျင်ပဲဖြစ်သွားတယ်အဲ့ဒါအထူးသတိထားဖို့လိုအပ်တဲ့ယောဂဖြစ်ခြင်းအကြောင်းတစ်ခုပဲဥတုဝိပရိနာမနောက်တစ်ခုကတော့ဝိသမပရိဟာရဇလို့ခေါ်တယ် အကြာကြီးထိုင်နေအကြာကြီးမတက်ရနေတဲ့အကြာကြီးအိတ်တယ်ဆိုတဲ့ဣရိယာပုတ်မြတ်တာအောင်မနေဘဲနဲ့အဲ့ဒါလို့နေလို့ရှိရင်ယောဂဝိရဏတွေဖြစ်လာနိုင်တယ်တဲ့။
อุปเปกมิกะเนี่ยนอกตะคูอ่ะก็เยลงละโยคะจองဖြစ်สิตุรบ้าเยลงละโยคะဖြစ်สิที่ไข่ตันยายะไปโยคะဖြစ်ตาเลยสิเนาะซ้องตะคูก็တော့กัมมวิปากสะกัญญ์ဖြစ်ในโยคะโยคะဆိုတာအဲ့လိုအကြောင်းရှင်မျိုးအကြောင်းဖြစ်တဲ့โยคะအခုဒီနာတကဆိုတဲ့ ရှားနာမထင်မြင်ပါလေးကြောင့်ဖြစ်တဲ့ယောဂဝုဒုက္ခသာအဲ့လိုယောဂဝေဒနာခံစားပြီးတော့နေရာတဲ့ခါမှာမြတ်စွာဘုရားကသိတယ်ယောဂဖြစ်နေတယ်ဆိုတာကိုသိလို့မြတ်စွာဘုရားဆိုတာညတော်ကြီးနဲ့ကြည့်ပြီးဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုဒုက္ခမရောက်ရအောင်ကယ်တင်မှု ရဲရန်စောင့်ကြည့်တဲ့သဘောရှိတယ်ပေါ့ဒီလိုယောဂဝေဒနာတွေဖြစ်နေတာကိုမြတ်စွာဘုရားသိတဲ့အခါမှာသူရဲ့သင်္ကန်းကြောင်းရှိတဲ့စီကိုမြတ်စွာဘုရားကြွလာတယ်ကြွလာပြီးတော့လူမမမေးတဲ့သဘောမျိုးမေးတာနော်ဝါဒရောခာဖိနိတောတုံဝိဟရံကာနနေဝနေ တောအုပ်ကြီးထဲမှာလေနာယောဂနှိပ်စက်ပြီးတော့နေထိုင်ရတာဖြစ်တယ်ပဝိဒ္ဓခောစရိလူခေတောကြီးထဲမှာနေတယ်ဆိုတော့ဆွမ်းကန်ယောဂကလည်းဝေးတယ်အလုံးကိုဝေးလန်ကောင်းတဲ့ရဖို့ဆိုတော့တောထဲမှာလည်းအစာအာဟာရနဲ့ပတ်သက်ပြီးလုံးခက်တယ်စားရတဲ့အစာတွေကလည်းပဲ လူခ6တွေ့နေတဲ့အစာအစီဩဇာနေပါတဲ့အစာဖြစ်တာကလေနာယောဂစားတာကအစာချမ်းနေအဲ့ဒါလို့ဆုံးကယောနဲ့ဝေးလံနဲ့ဝေးလံတီခေါင်တောတောင်ရဲ့အခြေအနေတွေမှာကျန်တဲ့အစာတွေကိုစားနေရတဲ့အနေထားရုံမျိုးမှာတဲ့ ယောဂဝေဒနာတွေခုလိုလေနာယောဂဖြစ်နေပြီဆိုရင်ကထံဘိက္ခုကရိတ္တတိယဟံမင်းဘယ်လိုလုပ်မလဲမြတ်စွာဘုရားကအခုလိုတောထဲမှာလေနာယောဂဖြစ်ရင်မင်းဘယ်လိုလုပ်မလဲတယောက်တည်းပြုစုမဲ့လူလည်းမရှိဘူးယောဂဝေဒနာတွေဖြစ်နေတယ် ဘလို့လုံးမလဲလို့အကျဉ်းတရားနဲ့မြတ်စွာဘုရားကမေးမြန်းတာအဲ့ဒီမြတ်စွာဘုရားမေးတဲ့မေးခွန်းလေးကိုပဲသူကမကြာခဏပြန်ပြောပြတယ်ဘုရားကအဲ့လိုမေးတော့သူ့ဘာပြန်ဖြေတယ်လဲဆိုတာကိုလေနောက်ပိုင်းမှာပြန်ပြောပြတာပေါ့နော်အဲ့ဒီတော့အနေထိုင်အစားတောက်ကအလွန်ချမ်းပေမဲ့လို့ သူပြန်ဖြေတဲ့စကားလေးကိုကြည့်မယ်ဆိုပီတိဒုက္ခေနဝိပုတေနဖရိတဝါနသမုဒ္ဒယံနေမကောင်းတဲ့မေတ္တာလေနာယောဂဆွဲကပ်နေတဲ့ဒုက္ခနာကိုကြီးကိုတဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ပီတိဒုက္ခဆွမ်းအားနဲ့ကြီးမာတဲ့ပီတိဒုက္ခဆွမ်းအားနဲ့ ဆိုပြန်ထားမယ်ဆိုအနေထိုင်ကတော့မတမချန်တယ်ဒုက္ခနာကိုကြီးကိုယောဂဝေဒနာတွေဘယ်လိုပဲဖြစ်နေနေစိတ်ကိုတော့ထိုယောဂဝေဒနာနောက်ကိုမလိုက်စေပဲနဲ့ချင်းနူးဝန်တာတဲ့ပိတိဒုက္ခတွေနဲ့လွှမ်းမိုးပြီးတော့ထားလိုက်တယ်လူခံပြီးအဘိတံမွန်တော်ဝေရိတ္တမိကံနေ ဘလောက်ပဲကျန်တဲ့အစာစားရစားရအဲ့ဒါတွေကိုဂရုမစိုက်တော့ဘူးတပြည့်တော့ဟာပီတိဒုက္ခနဲ့ခန္ဓာကိုယ်ကြီးပေါ်မှာ နှမျိုးရှိတယ်နော်ဆင်းရဲဒုက္ခကလည်းပဲနှမျိုးရှိတယ်ချမ်းသာဒုက္ခကလည်းနှမျိုးရှိတယ် လောကလူတွေဟာဆိုပါစို့
เวรณาကိုခွဲခြားပြောတဲ့အခါမှာဆင်းရဲဒုက္ခကိုဒုက္ခဒေါမနတ္တလို့သူတို့ခွဲတယ်။ဒုက္ခကြတော့ဒုက္ခဒေါမနတ္တလို့ခွဲတယ်။ဆိုလိုတာကကာယကဒုက္ခသည်ဒုက္ခစိတ္တိကဒုက္ခသည်ဒေါမနတ္တ။ဒုက္ခဘာထူးလဲလို့ဆိုတဲ့အခါမှာကာယကဒုက္ခဆိုတာ ခန္ဓာကိုယ်မှာဖြစ်ပေါ်လာတဲ့မခံနိုင်တော့အောင်ကိုယ်ခဲနာကျင်တဲ့ဆင်းရဲဒုက္ခမျိုးကာယကဒုက္ခလို့ခေါ်တယ်။အဲ့ဒီကာယကဒုက္ခဆိုတာဘယ်သူမှရှောင်လို့မရဘူး။ဖျားလဲရှောင်လို့မရဘူး။ရဟန္တာလဲရှောင်လို့မရဘူး။တမန်ပုထုဇဉ်ပုဂ္ဂိုလ်တွေကြတော့ခန္ဓာကိုယ်ကနာကျင်ဒုက္ခရောက်လာပြီဆိုရင်ဘယ်တိအောင်ကူးဆက်သွားတော့ဆိုစိတ်တိအောင် ကူးဆက်သွားစိတ်ပါဆင်းရဲသွားကြကိုဆင်းရဲတော့စိတ်ဆင်းရဲသွားတယ်เนาะကိုဆင်းရဲလို့စိတ်ဆင်းရဲကိုဆင်းရဲတာကဒုက္ခစိတ်ဆင်းရဲတာကဒေါမနတာနှစ်ခုစလုံးကူးဆက်သွားအဲ့တော့တမန်ပုထုဇဉ်ပုဂ္ဂိုလ်တွေကကိုဆင်းရဲမှုကိုကြောင်းပြုပြီးစိတ်ဆင်းရဲသည့်အတွက်ကြောင့်ကိုဆင်းရဲတာကများစုများတန်တစ်ချက်စုတာနဲ့တူတယ် အဲ့ဒီမှာထပ်ပြီးတော့စိတ်ဆင်းရဲသွားတာကများတာနောက်တစ်ချက်ထပ်ဆူတာနဲ့တူတယ်ဆူနှစ်ချောင်းဒုက္ခနှစ်ခုပူးပြီးတော့နှိမ့်ဆက်ခံရတဲ့သဘောမျိုးရောက်သွားအေးရဟန္တာပုဂ္ဂိုလ်တွေကြတော့ခန္ဓာကိုယ်မှာဖြစ်တဲ့ဒုက္ခဆိုတာရှောင်လွယ်လို့မရသည့်အတွက်ကြောင့်ကိုယ်ဆင်းရဲမှုတော့ခံသို့တော့ ငါမှာဖြစ်ရလေခြင်းဆိုတဲ့စိတ်ဆင်းရဲမှုကမကူးဆက်ဘူးအခုနာတကမထေမြတ်ကပြောနေတာအဲ့ဒီရှောက်နေတာအဲ့ဒီအထိပ္ပယ်ပဲသူကသူခန္ဓာကိုယ်ကတော့ဒုက္ခဖြစ်နေမှန်ပါလေတဲ့ဒါပေမဲ့စိတ်ထဲကတရားဓမ္မနှလုံးသွင်းသုံးဖို့ဇံဝင်စားပြီးတော့ချီနူးဝန်တာနဲ့စိတ်နဲ့ခန္ဓာကိုယ်ရဲ့ กายิกทุกข์ကိုသူဟာလက်လျှူရှုထားနိုင်တယ်လို့ဆိုလိုတယ်ကိုစိတ်ကချမ်းသာနေတယ်လူတွေမှာကလူတွေဘလောက်နေကောင်းနေကောင်းစိတ်ဆင်းရဲစရာတွေ့ပြန်လို့ရှိရင်လည်းစိတ်ဆင်းရဲမှုကိုအကြောင်းပြုပြီးတော့ခန္ဓာကိုယ်ကနေမကောင်းဖြစ်တယ်เนาะပုံပုံလဲသွားအဲ့ဒါကြောင့်မို့နှစ်ခုခွဲမှတ်ရမှာ กายกทุกข์สิริติกทุกข์กายกทุกข์ဆိုတာခန္ဓာကိုယ်ကရုပ်ခန္ဓာကိုယ်ကြီးอ่ะရုပ်ဘောဓိကြီးอ่ะစာပြီးဖြစ်တာစေတသိက်ကဒုက္ခဆိုတာဘောဓိကစာဖြစ်တာမဟုတ်ဘူးမိုင်းကစာဖြစ်တာစိတ်ထဲမှာဖြစ်တာလူကတော့နေကောင်းနေတယ်ဥပမာတစ်ခုကြည့်လေတကယ်ချင်းအပေါင်းသင်းနေနဲ့ပျော်ပွဲစားနေတယ်တဝဝတဟာဟာကြီးနေတယ်အဲ့ဒါလိုကြီးနေတဲ့အချိန်မှာ အေးမင်းတို့အိမ်မှာမင်းတို့ဆွေမျိုးမိဘတအူးတည်ဆုံသွားပြီဆိုသတင်းရရင်အဲ့လူကြီးနိုင်သေးလားချက်ချင်းကြီးတော့ကရောက်တယ်ဆိုလို့ရှိရင်သူကမကြီးနိုင်တော့ဘူးဟောအဲ့ဒါစေတသိက်ကတော့ကလူကတော့ပျော်နေတာပဲပျော်ဝဲစားနေတဲ့အချိန်မှာသတင်းဆိုးတစ်ခုလာပြောလိုက်တာနဲ့တပြိုင်နက်လူဟာညှို့ကြသွားတယ်ခါ အဲ့ဒါဒေါမနတာလို့ခေါ်တယ်အဲ့လိုနေတာမျိုးဝမ်းတာတယ်ဆိုတဲ့နေရာမှာလည်းပဲထိတိုင်ပဲခန္ဓာကိုယ်ကနေထိုင်ကောင်းလို့အစဉ်ပြေးနေတာကကာယကဒုက္ခစိတ်ချမ်းသာလို့ခန္ဓာကိုယ်နေထိုင်မကောင်းတော့လဲစိတ်ချမ်းသာလို့ကာယကဒုက္ခကိုဖယ်ရှားနာနေတာကဒေါမနတာလို့ အဲ့ဒါလောကလူတွေဟာဒီတိုင်းပဲရှိတယ်နော်။တမန်ပုဂ္ဂိုလ်တွေအကြည့်ကိုယ့်ဘာကိုယ်စဉ်းစားကြည့်။တခါတည်းရန်လူတွေဟာမြို့ထဲမှာကျဉ်ကျပ်လို့မြို့ပြင်ထွက်ပြီးလေကောင်းလေတန်လေးရာသီဥတုပူတဲ့အချိန်မှာတိရိပ်ဝါးရိပ်လေးမှာကန်ဆောင်သွားပြီးတော့လေငင်းလေးခံလဲရလို့ရှိရင်ဟုတ်လား။ခန္ဓာကိုယ်က အဲ့ဒီတက်ကလေးနဲ့ချိန်နှက်သွားပြီးတော့စိတ်ကလည်းပျော်မွေ့သွားတယ်စိတ်တက်ကလည်းပျော်မွေ့သွားတယ်အ
Era kaika dukha ani biro siridika dukha tomna dangu ya elu suru. Era lu mobu lua ro chwiri tani ne pime bama lo lo nire. Tabi melu tu ti bau de sure dren jalu shen le blau pe pime bima bima nari kum piau tua. Kana gua blau pe pime nini kaundren Jalai jalai de biya ini seka chana doa ini kana guye to kari mei to do solo de bo no era jamu timi timi yaka tu yoga wiro na nai sedu shu kana guye ga eya de ma le ni ya de lo to ka yau ni da pi to le be sei ani ne ga do piti tu ke na wipu le na alongu akau ne piti tu ka ne Pritawa na tamotaya, tukana goji gu lonchong ta lai te. Chena aya nida te piti tukane lonchong ta lai di dwa cha. Lukhan pi abhita mondor. Palu niya niya, ane thai malu vaya siya, si si, vire dami kane ni. Asa asa riblau chana na asa asa, tore ma tu pyo vare lu. เนี่ยสาเหตุเอาเศร้าได้ผิดสับปีเราตัวเศร้าได้ตัวเราโตเรียบเยอะเราหาบ้าจังเลยลูกศิษย์ภาวินโตตัตตาพุทธสิงห์อดีตยังเอ็งอาจารย์เชียร์ได้ผิดได้พุทธสิงห์สุดเลย แต่ยาคนนี้มีอยู่ตู้เย็นเนี่ยมันดูเด่นนี่อย่างเราทำอะไรเออเราพูดสิ่งคนบ้านสุราอารมณ์จะอุจจาระโยกับวิรณารีกูเปรียบเชื่อพูดสิ่งป่วยอะไรหรือพูดสิ่งต้องนาราเนี่ยโยกับแต่ตาเรสุราพูดสิ่งเดียรีเย็นเนี่ยนั่งลงเนี่ยพิมพ์มาแต่ตามาพิเศษเยอะสอบยากะเชื่อมากระทบมาเชื่อมากระทบ ตอนนี้มันจะมาพิจารณาบุษงเดียตัวหอเลยหอเลยก็มาจะมาตัวจ้าเลยเดี๋ยวสอบยาคู่เรียนเลยไปมันจะมาพิจารณาไหมเสด็จอยู่ได้ยี่ร้อยสองนายยังงูบุษงตัวกูอยู่ภาษีบีร์ร้อยน่าท้องยี่ยี่เนี่ยมาบุษงเดียรีพิบ้าอ่อนลงจะมาตัวเลยเดี๋ยวสอบยาแต่อารมณ์ที่สิจารได้ นี่เป็นคำถามที่นายผู้สินตัวกูอยู่จ่าเลยใช่ไหมที่แกเอารอผู้สินที่อาหาเสียเนี่ยมาพิบวาลาวิสุยโยกาวิรุณารีกูโยบาตัวสีละพลุลบีผู้สินที่อากาโยกาวโยโยบาสีตัวเนี่ยลูกอภิเดมาตัวว่าอย่าตีดีชาจันนาเลบุลวัดเด็บบ่ผู้สินคนบาลุสุรเนียมาอายุชีวิตของเธอก็สั้นเลย ตัดดีตามโพสต์ไม่มีขนาดกูเยอะนี่ทาร์คูจีไรเดสิทธิ์กูจีไรเดเอริสิทธิ์กูอายุสายปีโรสุสัยนี่ละตีนี่ละตัดดีดูขอเลยเอริตัดดีชินาเรคามาดูยังสิทธิ์ฮะมีเดนี่เรคาสิเรจ้าเซนี่เรคาสิเรสิทธิ์จ้าเรสวาสิเร สิ่งใดที่จะช่วยนี่เลยค่ะสิ่งใดที่จะเส้นนี่เลยค่ะสิ่งเอราวุ่นคนบ้าต้องมีสิ่งที่เพื่อทำให้เจ้าเนี่ยชาวมีอยู่นับไปคุยอะไรเนี่ยแต่มาวิเศษวิริยาปิติสุราทั้งไปปัตตานีตมารีอุเบกขาสุราทั้งไปอันนั้นนับไปคุยได้บีโร่สิ่งใด จะเส้นลาวิสุรุษีสิทธะกัตตุสุลาเรสุยธรรมวิเศษวิริยาปิติสุเรที่บุษณ์ตัวมาเสนเนลเอาเนี่ยมาพิเศษเอาจูซาไลท่านเนี่ยจับตัวเลยสิทธะยันเตปะไอ้สิทธะที่อาตาเด่นนี่เลยคุกิจงานเนี่ยเปลี่ยนแล้วน้องอาจีนี่เลยสิบาลุแล้วน้องอาจีนี่เลยสุรุษี
Eri malave bhusen khodamare ma padari nyin chan doare padari tamose tamari se nyin doare tamari tamose ubekha nyamya dara nyimya nyinain dare ubekha tamose endo eri bhusen tomyo go tomyen biro poalai loshi tei lansan nire seha yoja doare nyin doare lo tru solure. Era bosen kono ma kuyi ne ma pshite kama ma biru jama ara. Sita aliyo sa sita jani bisuwe tama wisya wiri ya bidi. Sita di ta hatte ni re solusi padari tamari upeka. Eri tomyo ne bwalai de kama. Tomyo si aleja bwalai de kama. Luye se aneta tinyin timatwara pshite. Erelu tinyin timatwara seka yoku pshasire. Swadu tamawisya surabjinya wiriya surajuwa adomu nungla. Bidhi sura seitama jena ayamu. Eri deyari yene pshila visue. Bajina taro, sepia taro, seta pio raro, masena naina kongko taro pio taro. Pio taro e, seisura tupia la loshi, shoku shasiri, seita zayo so ayoku shasiri. Tajamu, seita seita dika dama, seita damota nana, rupa nana, dahasa ta pisi na pisi on, patane. Paranga yoda nira deva madilu shino ara yayo pepsha mawe. Era luri ha. Bhusen konoba jana lu jama dware sura ha. Sienema bhusen diari pshalaide. Pshalaide bhusen diaga jama re tsaliri u topiri. Yodiari u tolaide. Tolaide ka ma jama re lukana guma. Shire tui tari bo subhazo. Kukhe wara na bhyoye, lukhana go seri ne phwasi thara bo, no? Eri lukhana go ma shire. Yomo yomwari aloha lansan dware. Ma jama re yodi jama dware, o tiru suru. Era jang bhusen, bhusen kore ma jana re ka ma yoga bhyote so era bhyora. Chabu jare mula. Bhusen konoba re magabu. Aye chayde foji deyao aye pya biro te am mumu pshen ni re re. No? Ari te am mumu pshen ni ro. A foji a te twa khan ni pshen ni. Ma tu wahu tu chayda li. Tau tau wa se so. Pasa te aye li te bire ka ta thai ne lu cha re. No? Aye re ma ta na on le ni re. Aya jayde fujiya, pasathe yagaliya do tathayna. Era nyubo, no? Takhu thaukku pshita. Thaukku pshita. Era jambo. Tuha blaukhe. Lina yoga thabi. Majjama maapshani zinga muhure. Pao endo tata bhusengi. Bhuseng kunaba. Swa asire diyari gu duye ne nalone ma dute laon lupa re re. Indriya ni planisa. Sienega se swa alu biyoare. Tada viriya tadi tamari piyanya. Tada sura yonji mu. Viriya sura makaune yari gu shenento. Se nye se bodi gu shento mu. E yahana jaro senye seyo mashidi dweja. Tamabha wensa go ya choza re viriya. Tadi. Deyarama go miyamabhya tadi shi re. Tamari seti nyayne pjenya. Mangan go somsya tina yon shi re sure. Di swa a ngaya. Indari ngaba bu ngaba nele. Shinnena lona ma pshipong loda duha jamma dhare lo trusur. Jamma dhare.
Pawendo tanda pusenge eneria ni pelanisa. Sana toko mat tambah no wiharita anato. Sandi hari deh ma. Rubawasra sanga ketanyu di uci biro yare samyu fide. Syau surati dan tesare. Arubawasra sanjaro erelo mabu. Nonte muire. Ero rubawasra sangole yare. Nonte muire arubawasra sangole tu yare. Soloraga tamabas sepalo tuha yasi gerap sedepo. Eri tamabas sepago apian alang wensa biro wihreita anado. Ado adi hari pse muabu kembi tuha torema nitai mame lu tumia sabia osho. Soloraga tu ma sei pura de kumam siu. Sei tega luriha. Sukhana dukha yau bi suin, siku kuset dwaram ya. Siku kuset dwar bi, ayo jubyap si jarao. Era siku mkuset o, handa thalai nenu suluri. Vipa modang gini dehi, tuta sita anawila. Tuya siha, dovarata mohasare gini dariga, lowa lumyau bi. Tuta sita, shusin tansene si, anawila. Nauju mukene sait, eri saitigu, abena biswa kando wihareta nado, tuye chusen tansenire, kirida nyejiri kenire, sigliu ayom piu piro lebe, tu torema nibio mare, shoga wirana kana goji nesene dolebe, torema be tu niba meno solure. Isa dinsa beda sa yimi wisindu adwa. Tapi adita usena nasa upisri puna. Tude yene ma adwen jau nyopchede adwa, abien jau nyopchilare adwa. Eri adwa riha tu yene ma shikere. Dawari, mohari, Mayuene minsure deti re, domo kiri dadi yari tuye jene ma, pikere re, eri pikere tapi ati da osena, jene ma siye kenga pikere, doda muri, majina muri, aloha, achueme, doda muri, majina muri, aloha tuha, apia shenlai naimare. Takkan sentara kini dalia, nauta beromak jamu pedau. Loba gu baby dekah nauta loba sura malarau. Doa sura mondia gu takkan sembi nauta doa sura mondia. Tu ye ne malarau. Jangan apa sedau bi solusi. Ye ne ga petamu ne ye ne ga amau ne. Kini dalia aloha. Abya pshathavi da pshade lo dro sori. Nauta le pyamiro pshamam haudo. Yasavyago duyana pshade jau shauthani de tabo. Tu vipadana chenze ne tu. Yana pshane di dra jau khana go vama ngekwe mu swamishi. Poyiro puruzen dravari jaro, puruzen bogori jaro. E ni bangang lu xie no, ni gong kuyu saya me so bi lo, kana gu wong yu ya cha, piu su cha, da xie wu dwe mu yi cha, yan na bu gu ni ga, ada lu kana gu yi wu kuru sai dam, lau dong wu turu ma, kana gu yi kuru ma sai bi me, pi ta la la lu sa, di lu rong ho bu, sai te ga, yan nu wu ya gong ne. Nibbana sura ayungu ayungu biro nilai jare nukdru sura. Rajao, bin sekhanda prainyata, poiru diri yathare khanda ngaba. Syokhanda yilu sura, miyasi nana leya kaya. Durima yathare yokhanda. Virane khanda lukhore sekhanda muri. Tinye khanda lukhore,
say Tanga, Madame Moody. Then Kare Kana Lusuri. Gendry Lusong Moody. When your neck and answer it, they say. Eri Kanangawa, Lusura Kanangawa, and Velu Bamam Shibu. But what a good Yaresura, Kanangawa Yat Hajim, Shedipo. Eri Kanangawa go. Adinya neck. Shenchenyi tibi dapshede. Yanda prenyane tire kama. Kanangawa ha. Ngale mohu, ngale mohu, trawale mohu. Kanangawa ha. Kanangawa miadapshede. Tawawadiya tete miadapshede lu. Yanda prenyane pancha tibi. Kanangawa poma. Miere lu tene tene. Chandare lutine tini, Kupaine lutine tini, alo. Mayene lu sumshanaina, tira na prena. Eradego, a chime Peshalaina najara, Bahana prena alo. Kanangava ne padena rekama. Shinshin lilin by menchaja, tibi dapshadabi. Poiro de rejara, Kanangava go na lutine. Nahalo tenere, miere lo tenitate. Ero prenyane sore adinyanega, we quanit. Royana boguri pshidavi surekama. Kanangawa hangale mobu, nahale mobu. Kanangawa miada pshide. Eri kanangawa ha. Miere surale mashivu, chanare surale mashivu. Kupaine surale mashivu sur. Sumpian Naisan Shi. Sumpian Naisan Shi di Dreja. Miere lutinet Nesa Dinya. Chanare lutinet Dukha Dinya. Kupaine lutinet Adat Dinya. Peshabjanai ne. Now soma. Kanangawa ne patinare. Dreta Muri. Mondi Muri. Lusara Kauna Dwi. Chaite. Magauna Dwi. Machaifu. Mone. Eri chichin mounyin suri namyo lung pheshap jenai ne. Bin sekhanda prinyata kanangawa gu paimain cha cha adinyan ne somsha tishi vidha pshetu ure. Teithandi seina mulaka. Eri kanangawa ha. Trachat sabiro miyoziri ne buahabu mashiro. Swadha upamadaku chiya. The bin need to be a mission than name is so she. Puny dying, puenade, Yadi Uru lay out puene, puen be in di dire, a di di vini, a dire ma bare, muse lydia, a bin bumble chatter. Royan upsetalu Kanangabago Nanga hasure, a duidi, a mamma di musure, a waza, a mamma di lu, dreda musure, dana. Eri amyetigu, chapelai bi sureka. Tibinyi tibinha, amyipya dhavi, abinyiya ro malay devu, shedamyaka pshatalai bi sure, abinyiya. Puenbo tibo mishiro. Era lube, kanangava go, ngangaha sure, duiri, rikuma mishi, loba, ragane, dwetamuri sura mishi, moli muri sura mishi. Amandiyahu dimyanu. Kanangawa ye amyit the phoebshete awesa ne tannahu phaeshaapji lai de sure. Kanangawa ji ha di daime shi ne. Swazuk upamadeku biyama se. Nyaswabhya chanipalo phyala moa diyato de. Diyato bire ka paribe aoma shwinyano tabyutanyano yuyare. Eri che ma. Nyaswabhya ye jene nalone ma. Shila kere kiridari along Gondwara. Gondwara u kirida prinivan lukhore. Yasav yaya tanama loba mishiro u dhoda mishiro alu yinne Gondwavi. Todo yasav yaya shukhana kuchi ne channe kirida mahode nandi ariya shini dhire. Eri yasav yaya di tausangane ma phyapyada. Don't say I need to be there, come on. Listen, I need to be there.
အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့ခန္ဓာကိုယ်ဆိုတာကြီးမှာလောဘဒေါသဆိုတဲ့တဏှာမာနတဏှာအဝိဇ္ဇာတဏှာဆိုတဲ့အမြစ်ကပြတ်ပြီးသားဖြစ်လို့အဲ့ဒီခန္ဓာကိုယ်ကြီးထဲမှာကိလေသာဆိုတာမရှိတော့မရှိသည့်မရှိတော့လည်းပဲရုပ်ဝေဒနာသင်္ညာသင်္ခါရဝိညာဉ်လို့ဆိုတဲ့မြတ်စွာဘုရားခန္ဓာကိုယ်ကြီးဟာတတ်တော်၈၀တိအောင်ရှိနေတယ်အဲ့ဒါကို တိတ်ချမ်းတိစိတ်နာမူလကအမြင့်ပြတ်ပြီးတော့တီးနေတာနဲ့တူတူပဲ၈၀ဆက်ဆရာမရှိတော့တတ်တော့၈၀ပြိဋိနိဗ္ဗာန်စံလိုက်တဲ့အခါကျတော့လောဘပြတ်တယ်ရုပ်ခန္ဓာကိုယ်ပါဘုရားအဲ့ဒါကိုပဲကိရိတာကုံတဲ့အချိန်ကရတဲ့နိဗ္ဗာန်ကိုတာဥပါတိဒေတာနိဗ္ဗာန်လို့ခေါ်တယ်တာဥပါတိဒေတာဆိုတာကိရိတာတာကုံတာကိရိတာရဲ့အကျိုးဆက်ဖြစ်တဲ့ခန္ဓာကျမ်းနေသေးတယ်လို့ဆိုလို့တယ် အနုပါတိဒေတာနိဗ္ဗာန်ဆိုတာကံကိရိတာတို့ရဲ့အကျိုးဆက်ဖြစ်တဲ့ခန္ဓာပါမကြံတော့ဘူးဘာမှလက်ကြံမရှိတော့ဘူးလို့သူတို့ဆိုလို့နိဗ္ဗာန်လည်းမျိုးရည်ညွှန်းတာနော်အဲ့ဒါလို့ဒုက္ခခယောအနုပတ္တောနတ္ထိဌာနိပုဏ္ဏဘောတိဒုက္ခခယဆင်းရဲဒုက္ခတွေကိုအဆုံးသတ်စေတာရတ္တမရတ္တဖို့ပဲဖြစ်တယ် ရတ္တမဉ္ဇဉ်ရလိုက်တာနဲ့ဒုက္ခကိုဖြစ်စေတာတဲ့တဏှာအဝိဇ္ဇာအဆုံးသတ်သွားတယ်အဲ့ဒီအဆုံးသတ်သွားသည့်အတွက်ကြောင့်ဒုက္ခလည်းဆုံးသတ်သွားတယ်ဒါကြောင့်ဒုက္ခကိုအဆုံးသတ်ချိန်မုံးပြစ်နိုင်တဲ့ရတ္တမရတ္တဖို့ဆိုတာကိုသူရရှိပြီးနတ္ထိတာနိပုဏ္ဏဘောယခုအနေထားမှာသူ့မှာနောက်ဘဝဆိုတာမရှိတော့ဘူးလို့ယသဗျာကိုဒီစကလုံးနေနဲ့ ပြန်လဲရှောက်ထားတာဖြစ်တယ်ကောအဲ့တော့သူပြန်ရှောက်ထားခြင်းအဖြစ်ပိစ္ဆကန္တာပရိညာတာဒိဋ္ဌန်တိစိဏ္ဏဘုရကဒုက္ခခယောအနုပတ္တောနတ္ထိတာနိဘုနာဘောဆိုပြီးရဟန္တာဖြစ်တဲ့အကြောင်းကိုမြတ်စွာဘုရားသူ့မှာကာယကဒုက္ခရှိနေတော့လည်းပဲစေတသိက်ကဒုက္ခမရှိတော့ပါဘူးလို့မြတ်စွာဘုရားကို ဝန်ခံပြီးရှောက်ကြားလိုက်တဲ့စကားပဲဖြစ်တယ်ဘော။အဲ့ဒီစကားကိုပဲသူ့ဘဝတသက်တာလုံးမှာအမတ္တရစကားအဖြစ်အခြားယဟန်တွေကိုလည်းပဲမြတ်စွာဘုရားကဒီလိုမေးလို့ဒီလိုဖြေခဲ့တယ်ဆိုတာအမတ္တရစကားအနေနဲ့နာတကပဋိမြာဟာပြောဆိုခဲ့တာဖြစ်တယ်ဘော။အဲ့ဒီလိုယဉ်နေကအမတ္တရစကားတွေကိုမြတ်စွာဘုရားရှောက်ချားတယ်လို့သူ့ရဲ့ရရှိထားတဲ့တရားဓမ္မရဲ့အသည့်တွေကို မတရားစကားဆိုခဲ့တာဖြစ်တယ်။ဘုန်းကြီးတို့တွေဟာလေအခုနာတကမထေမြတ်ပြောသလိုရုပ်ခန္ဓာကိုယ်မှာဘလောက်ဖြစ်ဒုက္ခတွေကြုံကြုံစိတ်တက်ကအဲ့ဒီဒုက္ခနောက်မှာလိုက်ပြီးတော့ဖြစ်ရနေခြင်းဆိုတဲ့တောကတွေမဖြစ်အောင်တာစီနိုင်ဖို့ဟာအဓိကဖြစ်တယ်။ အိုခြင်းဆင်းရဲဆိုတာလဲကြုံတွေ့ရမှာဖြစ်တယ်၊နာခြင်းဆင်းရဲဆိုတာလဲကြုံတွေ့ရမှာဖြစ်တယ်၊သိခြင်းဆင်းရဲဆိုတာလဲကြုံတွေ့ရမှာဖြစ်တယ်၊မြည်သည့်ဆင်းရဲနဲ့ပဲကြုံကြုံစိတ်ဓာတ်မဆင်းရဲအောင်တို့တွေကြင်ကြံကြုတ်အထောက်ကြရမှာဒါဘဝပေးတဲ့သင်္ကန်းစာပဲဖြစ်တယ်ပေါ့အကယ်၍ကိုယ်စိတ်ဓာတ်ကိုရင့်တန်အောင်မလုံးနိုင်ဘူးဆိုရင်ကိုယ်ဆင်းရဲတဲ့နောက် กายกะทุกข์นอกเสรีติกะทุกข์ริหะไล่หนีมาပဲဖြစ်တယ်ကိုယ်လဲဆင်းရဲတယ်စိတ်လဲဆင်းရဲတယ်ဆိုတဲ့ပုံကိုတရားဟာစိတ်ဆင်းရဲမှုကိုအကြောင်းပြုပြီးဖြစ်ပေါ်လာမဲ့ကိလေသာတွေရဲ့လွှမ်းမိုးမှုကြောင့်ကံစိုးမိုးမောင်ကြပြီးဘဝကူးတောင်ကောင်းနိုင်စရာမရှိဘူးတဲ့ဒါကြောင့်မလို့ကိုယ့်ကိုထိမ ့်သိမ်းဆောက်ရှောက်နေအောင်ဒီမထေမြတ်ရဲ့အမတ်တရားစကားကိုနိုင်မှတ်သားထားပြီး ခန္ဓာကိုယ်ဘလောက်ဖြစ်ဒုက္ခရောက်သည်ဖြစ်စေစိတ်ဆင်းရဲမှုမရောက်အောင်တို့တွေကြင်ကြံကြိုးကိုအထောက်ကြအမှာဖြစ်တယ်လို့ကိုစီကိုစီတတိရှိပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းကြင်ကြံကြိုးကိုပွားများအထောက်တော်မူနိုင်ကြပါစေကုန်သတည်းသာသုသာသု